ညီလက်တန်တောတာရှင်များမင်္ဂလာပါဒီတစ်ပတ်မြင်မိကြားမိသည်မအစီအစဉ်မှာတော့အလှဲ့ကြမနွယ်စတန်းဟိတ်ဆိုတဲ့ကောင်းစဉ်နဲ့ပြောပြမယ်ဗျို့တောတာရှင်တို့ရေကျုပ်တို့အမြဲပြောနေကြစကားတွေတဲ့ကအလှဲ့ကြမနွယ်စတန်းဆိုတဲ့ဆိုရိုးစကားတစ်ခုဟာအခုချိန်မှာတော့မင်းအွန်လိုင်းတို့စစ်ကောင်စီဘက်ကကောင်းနေနားခါနေလာတဲ့စကားတစ်ခုပါဗျဒင်းတို့တူဖြစ်တုန်းကပြည်သူကိုမတရားဖမ်းစစ်ကြောရေးမှာမတရားနှိပ်စက်ထောင်ထဲရောက်တော့လဲထပ်နှိပ်ဆက်စိတ်မထင်တက်ပြစ်လုတ်ခဲကြတာအိမ်ထဲနေတဲ့ပြည်သူကိုတေးရင်ထွက်ခဲ့လို့လမ်းမပေါ်ကယူနီဖောင်းတကားကနဲ့ချင်းချောက်ဆဲဆိုးဒါကိုအားမရရင်အိမ်ထဲထိဝင်ပြီးရှိသမျှမှွေနောက်ဖျက်ဆီးလိုချင်တာလူယူခဲ့တဲ့ကောင်တွေလမ်းမပေါ်ကပြည်သူကိုလဲလူစိတ်ကင်းမဲ့စွာနဲ့လက်နက်နဲ့ပစ်ခတ်ကားနဲ့တိုက်ထင်းတယ်လို့ရက်ဆက်ခဲ့တဲ့ကောင်တွေဒီလိုလက်နက်အားကိုပြီးရုတ်မှခဲ့တဲ့ဒင်းတို့ကိုကျုပ်တို့ပြည်သူကမခံရက်နိုင်တဲ့အဆုံးမှာလေးကွာကစလို့ရရလက်နဲ့ဆွဲကြိုက်ပြီးတော်လှန်ခဲ့ကြတာအခုချိန်မှာတော့ဒင်းတို့အလဲဟာစလာပြီဗျို့ညီလက်တန်ရဲ့တော်ရရှင်တို့ရေအခုဆိုရင်တော်လှန်ရေးအင်အားစုတွေရဲ့အင်အားနဲ့ထိမ့်ချုပ်နိုင်မှုဟာစစ်ကောင်စီအတွက်နေစရာကွက်ကွက်လောက်သာကြံတော့တယ်လို့ဘယ်တော့မှလည်းနောက်ကျောလုံအောင်မหนีရဲကြတော့ပါဘူးယူနီဖောင်းဝတ်ပြီးပြည်သူကြားထဲထွက်ဖို့မပြောနဲ့သူတို့ကိုသူတို့စစ်တပ်နဲ့ပတ်သက်တဲ့သူပါလို့သိမှာ။သေဘလောက်ကြောက်နေရတဲ့အခြေအနေဗျ။ဒင်းတို့ခင်ဗျ။ခရီးသွားရင်တော့ဝန်ထမ်းကမတုံးရဲပဲ။မှတ်ပုံတင်အတူနဲ့သွားနေကြတယ်။မင်းအွန်လိုင်းတို့တတိုက်ဟာသူတို့အလှည့်ရောက်တဲ့အခါကျတော့ခိုကဆရာခေါ်ရလောက်အောင်ညှိတက်ကြတာ။ပြောမနေနဲ့ဗျ။မြင်းစင်မကောင်းဘူး။တလျှောက်လုံးလူလူခေါင်းဆောင်ကိုအညိုးတကြီးနဲ့ဒုက္ခပေးခဲ့တာ။အခုဒင်းတို့ရေတရာတွေလည်းမစွမ်းတော့ထမိန်ချုံမှလုံချုံရတော့မယ်စစ်တပ်အခြေအနေစိုက်လာတော့မှအမေစုကိုထိုင်းနိုင်ငံသားရေးဝန်ကြီးနဲ့ပေးတွေ့ပြီးတော့လူလူကောင်းဆောင်မပြောတဲ့စကားတွေကိုတစ်ဖက်သက်အပြောလုပ်ပြီးတော့ပြည်သူတွေကြားမှာလက်ကန်းစာဆောင်တွေဖြန့်ဝေနေတဲ့အဆင့်အောင်ဖြစ်နေပြီတဲ့ဒီလိုမျိုးလှုပ်ရက်ကအာဏာရှင်အဆက်ဆက်ကျင့်သုံးခဲ့တဲ့ဝါရမိုင်းအကွက်ဟောင်းတွေကတခုပါပဲမြေလက်တန်ရဲ့သောတာရှင်တို့ရေနောက်တစ်ခုရှိသေးတာကစစ်ကောင်စီနောက်ဆွဲတွေရဲ့အခုရဲ့ဦးတန်းတွေကြည့်ပြီးကြုံတော့ခွေနေရတယ်ဗျသူတို့အလှဲ့ကြတော့ငိုတက်ညီးတွားတက်လိုက်ကြတာကြုံတော့ပြည်သူတွေခံနေရတော့ကဆိုရင်ဗါတဲ့ခစ်ပြောင်းဖို့ခေါင်းပြေရတယ်လူသက်သမားကိုသာသနာပြုမင်းလို့မြှောက်ပေးပြီးတော့ချသာချလိုရင်၄သိန်းလောက်ရှိတယ်ပြောခဲ့တဲ့သူတော်ရှိခဲ့တာပဲအခုတော့ဒင်းတို့လည်းရုရှားသွားကြောင်းထိုင်ရအောင်ဟိုမှာလည်းခတ်လုတ်လုတ်တရုတ်ကတော့ဒါမျိုးလုံးဝလက်ခံလေးရှိတဲ့နိုင်ငံမဟုတ်ဘူးဗျအခုတော့စစ်တပ်အားကိုနဲ့နေပြီးတော့မှစုပုံနေကြတာအခုရပိုင်းတော်လိုင်းအင်အားစုတွေကအမြန်လန်းထိတက်လာပြီလဲဆိုရောနေရအမျိုးမျိုးပြောင်းအိတ်ကောင်းချင်းမအိတ်ရအပြင်လဲလွတ်လွတ်လပ်လပ်မသွားရဲနဲ့အကြေကျုပ်ကြနေကြတယ်တဲ့တချို့စစ်ကောင်စီအောက်ဆွဲတွေဆိုတေတန်းစာတွေကြူရေးကြတချို့က Facebook မှာမျက်ရည်ကန်တွေထိုးကြတယ်ကဲကဲကဲပြောလဲစားနဲ့ဒင်းတို့အောက်ဆွဲတက်တိုက်ရဲ့အေးရင်ကျူးတန်းတွေအားရပါရကြည့်အောင်ကျုပ် Facebook ကမလာတယ်ဗျ။ဗါတဲ့သူတင်ရဝမ်းမနေကြနဲ့တဲ့။စိတ်ချကောင်းကြီးမင်းဆန္ဒပြည့်စီရမယ်။နောက်ဗါတဲ့တုံကင်နဘတ်စီနီယာကြဖို့စောင့်နေတာတဲ့။တရဝါတစ်ခုကန်တစ်ခုတဲ့။အေးကျုပ်တို့တော့ကန်နှစ်ခုပါခဲ့တာကို။နောက်ဗါတဲ့အကျေကျုပ်ခံယူတာ၃နှစ်ရှိပြီတဲ့။အော်အေးငါတို့တော့လွတ်လွတ်လပ်လပ်နေခဲ့တာကို။ပြည်သူတွေကပြောနေကြပြီကွာ။မပြီးသေးဘူးငါတို့အလှဲ့အများကြီးကြံသေးတယ်တဲ့။ကောင်းကြီးတို့ရေဒါအစပဲရှိသေးတယ်ဟာ။ရေလက်တန်ရဲ့တော်ရရှင်တို့ရေဒါတွေကိုကြည်ချင်းအဖြစ်ဒင်းတို့အခြေအနေဟာပြည်တွင်းပြည်ပနိုင်ငံရေးစီးရေးလုံးဝမဟန်တော့ဘူးဆိုတာပဲ။တော်လန်ရေးအချိန်ဒီလောက်ကြာတဲ့အထိမင်းအောင်လှိုင်6လခန့်စီးတွေဘယ်နှကြိမ်ပဲထိုးထိုးပြည်သူကတော်လန်ရေးပေါ်လုံးဝသွေးအေးမသွားတာဟာဒင်းတို့သွေးပြက်စရာပါ။သူတို့ရဲ့ခေါင်းကြီးမင်းအောင်လှိုင်ကိုယ်တိုင်ဟန်ကို့ဖို့ ਨੇ ဖျားတည်တဲ့ကိစ္စကိုပုံစံအမျိုးမျိုးလှုပ်ပြနေတာကြည့်ရင်ဒင်းရဲ့စိတ်ပိုင်းဆိုင်ရာပြိုလဲနေတာခံမှန်းလို့ရတယ်ဗျအခုဆိုရင်တက်တွင်းအမိတ်မနာခံမှုတွေမြင့်တက်လာတာတိုင်းမှုအဆင့်အထိဖြစ်လာပြီနော်အခုနှစ်နှစ်ကျော်အတွင်းမှာလဲရဲချုပ်သုံးခါပြောင်းနေရတယ်မကြခင်မှာတိုင်ရင်းလိုက်တွေအာခံတာအချင်းချင်းလှုပ်ကြံမှုတွေမြင်လာရနိုင်တယ်ဗျပြောချင်တာကအာနာရှင်အဆက်ဆက်အောက်မှာပြည်သူဟာပေဘဝနဲ့လှိမ့်နေအောင်ခံခဲ့ရပြီ
ကျုပ်တို့ပြည်သူဟာဒီလိုပေပွားကနေရုံထွက်နိုင်ဖို့ခက်ဆက်ဆက်မှကြိုးပမ်းခဲ့တာအခုຫນွေဦးတော်လှန်ရေးကြီးကတော့အဆုံးသတ်အောင်ပွဲပဲဗျ။မင်းတို့အားလုံးလဲအလှဲ့ကြမနှွယ်စတန်းဟေးကဲကဲတော်ရရှင်တို့ရေဒီတစ်ပတ်ဒီမှာနားပြီးနောက်တစ်ပတ်ပြန်ဆုံကြဦးမယ်ဗျ။တော်ရရှင်များကျမ်းမာကြပါစီဗျာ။